မင်္ဂလာပါရှင်စက်တင်ဘာလ9ရက်နေ့မနက်ပိုင်းတည်းရရှိထားတဲ့မြို့လဝတာအခြေအနေခမှန်းချက်တွေကိုတင်ဆက်ပေးပါရောင်းမယ်ကျမကတော့လုံမောင်းပါရှင်ပြပထားကြိုးတိမ်မှကြည့်မယ်ဆိုရင်တော့အပင်ကလားပင်လုံးအနောက်ပိုင်းမှာကတော့တိမ်အသင့်တင့်ဖြစ်ထုံးနေပြီးတော့ကပ်ပလီပင်လေးပင်နဲ့ကြံပင်ကလားပင်လေးအော်တို့မှာတိမ်အသင့်တင့်ကနေတိမ်ထူထပ်နေပါရယ်မြောင်းနိုင်ငံမှာဆိုရင်တော့မြောင်းနိုင်ငံတစ်ပြေးလုံးလိုလိုမှာတိမ်အသင့်တင့်ကနေတိမ်ထူထပ်နေတာကိုတွေ့ရပါပါတယ်ရှင် ဒီတိုင်းနှောင်းချိန်နေခမှန်းချက်အနေနဲ့ရခိုင်ကန်ရန်းနဲ့မြဝချုံမော်ကန်ရန်းတို့မှဆိုတော့တနအာရီကို18မိုင်ကနေ -30 နှုတ်နဲ့ကြံကန်ရန်းမှဆိုတော့တနအာရီကို59မိုင်ကနေ18မိုင်နှုတ်ဒီတိုင်းခတ်နိုင်ပါရှင့်ဆက်လက်ပြီးတော့ဒီကနေ့မနက်ပိုင်းတည်းရရှိထားတဲ့မြို့ကြီးတွေရဲ့အမှုလွေတာအချိန်နှောင်းချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်စစ်တွေမကွေးပသိမ်းပဲခူးရန်ကုန်မော်လမြိုင်ဖအံတဝယ် စရတဲ့ဒီမြန်မာနိုင်ငံတောင်မိုင်းမှာရှိတဲ့မျိုးကြီးတွေအားလုံးလလုံးမှာဆိုရင်တော့မိုးရွာတုံးမှုအလားလာရရှိနိုင်ပါတယ်ရှင်။ရံကမှာဆိုရင်တော့နေရာကွက်ကြားနဲ့ကျန်တဲ့မျိုးကြီးတွေမှာကတော့နေရာဆစစိုက်ကနေနေရာအနှံ့ပြားမိုးရွာတော့နိုင်ပါတယ်။ဟာခါမုံရွာမျိုးကြီးနာမန္တလေးလာရှိုးတောင်ကြီးဟဲဟိုကျိုင်းတုံနဲ့ ပိုက်ကောစတဲ့ဒီမြန်မာနိုင်ငံမြောက်ပိုင်းမှာရှိတဲ့အမျိုးကြီးတွေအားလုံးလူလုံးမှာကလည်းမိုးရွာသုံးမိုးအလားလာရရှိနိုင်ပြီတော့မင်းလေးမှာဆိုရင်တော့နေရာကကြာမိုးထစ်ချုံရွာတော့နိုင်ပါတယ်။ကျန်တဲ့မြို့ကြီးတွေဘာသာကတော့နေရာဆစစိတ်ကနေနေရာအနှံ့ပြားမိုးရွာတော့နိုင်ပါတယ်ရှင်။ မွ so death, think, ေ sure kind of sheep, so းတဲ့အချိန်နေခတ်မှန်းချက်အနေနဲ့ရတော့ကချင်ပြင်းလေးနဲ့စကိုင်းတိုင်းအထက်ပိုင်းလိုမှာဆိုရင်တော့80တရာမီလီမီတာဝန်းကျင်နဲ့ကျန်တဲ့ဒေတာတွေမှာဆိုတော့20မီလီမီတာကနေ60မီလီမီတာဝန်းကျင်လောက်ရှိနိုင်ပါတယ်။နေပူချိန်အချိန်နေခတ်မှာဇက်ကတော့ချင်းပြင်းလေးရခိုင်ပြင်းလေးရှမ်းပြည်နယ်တောင်ပိုင်းနဲ့ကရင်ပြည်နယ်စတဲ့ဒေတာတွေမှာ22ကနေ28ဒီဂရီစင်တီဂရီလောက်ရှိနိုင်ပြီးတော့ကျန်တဲ့ဒေတာတွေမှာကတော့29ကနေ35ဒီဂရီစင်တီဂရီလောက်ရှိနိုင်ပါတယ်ရှင်။ ဆက်လက um ်ပ um ြီးတော့မြမပင်လေးရဲ့အခြေအနေခက်မှန်းချက်အနေနဲ့ရောမြမကင်ရန်းရဲ့ကမ်းလောက်ပင်လေးနေမှာလိုင်းအသင်တင်ကနေလိုင်းကြည့်နိုင်ပါတယ်ရှင်။လိုင်းမြင့်ပေးရတော့သုံးမရနေခုနပေးတော့မြန်တန်နိုင်တယ်လို့ခက်မှန်းရရှိထားပါတယ်ရှင်။မလင်းမျိုးနဲ့ဤတွားအတွက်၅ရက်စာခက်မှန်းချက်အနေနဲ့ဆိုတော့လာမယ့်၅ရက်လုံးမှာနေရာွက်ကြ မိုးရွာတော့နိုင်ပြီးအပူချိန်အနည်းနဲ့ကတော့35ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါတယ်။ရာကုန်မြွတ်နယ်ဤတွားအတွဲ9ဆာခတ်မှန်းချက်အနည်းနဲ့ဆိုရင်လည်းလာမဲ့9ဆလုံမှာကတော့နေရာကွာကြမိုးရွာတော့နိုင်ပါရှင့်။အပူချိန်အနည်းနဲ့ကတော့30ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါရရှင့်။ နေပြောင်းနဲ့နှီးတွားအတွဲ9ဆာခတ်မှန်းချက်အနေနဲ့ဆိုရင်လည်းလာမယ့်9ဆသုံးပါကတော့နေရာကွက်ကြားမိုးရွာသွန်းမှုအလားလာရှိနိုင်ပါတယ်။အပူချိန်အနေနဲ့ကတော့29ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။ဆက်လက်ပြီးတော့အာရှမှာရှိတဲ့မြို့ကြီးတချို့ရဲ့အမိုးလောတာအခြေအနေခတ်မှန်းချက်တွေကိုလည်းတင်ဆက်ပေးပါအောင်မယ်ရှင်။ကျေးဇူးတင်ပါတယ်။